إن شاء الله تعالى الله شمعي لنجي جميع من لاره قوم جيزي ربي جنرو يدي سنيني تيا هوا بأي سيزنغو إن شاء الله سادن لابي بي باره دينيا بيومي قوم زيني توبي كارو جنرو يدي لونغان دي رما جنرو تانسور دواري رما جنرو ဖြစ်ခြင်းနဲ့ဆန္ဒတွေထဲမှာဘာဖြစ်လို့ကပူမဖြစ်တာလဲ။တောင်းတဲ့တူအားတွေဘာကြောင့်ကပူမဖြစ်လဲ။နောက်ပြီးတော့ကျွန်တော်တို့အလုပ်တွေထဲမှာဘာဖြစ်လို့ဘာကတ်မဖြစ်တာလဲ။ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါတွေကိုတူတည်တနာလောက်သွားမှာဖြစ်တယ်။ရီဆာ့ချ်လောက်သွားမှာဖြစ်တယ်။အဲ့တော့ရီဆာ့ချ်နဲ့တူတည်တနာလောက်တဲ့ဆိုတဲ့အခါအထောက်အထားတွေလိုအပ်လာတာပေါ့လေ။ အဲ့တော့ဒီဘုံမှာမူတည်ပြီးတော့ကျွန်တော်တို့အင်ရှာအလ္လာဟ်တာလာဒါကိုကျွန်တော်တို့စဉ်းစားသွားမှာပေါ့လေအဲ့တော့အဲ့လိုကြည့်တဲ့အခါကျတော့ကျွန်တော်တို့ဒီနေ့ဒီဟာလာအရာရာတိုင်းဟာအလ္လာဟ်ရှင်မြတ်ရဲ့သဘောတော်အတိုင်းဖြစ်နေတယ်ဆိုတာကတော့ဘယ်သူမှစန့်ကျင်လို့မရဘူးပေါ့လေအဲ့တော့အလ္လာဟ်ရှင်မြတ်သဘောတူတယ်ဆိုရင်အားလုံးဖြစ်မယ် အလရှင်မြတ်သဘောမတူရင်ဘာမှမဖြစ်ဘူး။ဒါကတော့ basic understanding တကူ။ဒါပေမဲ့ဒီထဲမှာကျွန်တော်တို့ဒီအခုနတချို့သောအလရှင်မြတ်ရဲ့ခတ်ပေါ့လေ special slave ပေါ့ဘန္ဒါလို့ပြောတာ။ဂျေကျွန်းနေရှိ။အဲဒီဂျေကျွန်းနေကသူတို့ရဲ့အလိုအချက်တွေအလရှင်မြတ်ရှိမှတောင်းခံတဲ့အခါကြလို့ရှင်။သူတို့ရဲ့တောင်းဆိုချက်တွေကတမဟုတ်ချင်းမှ ပြေးတာကိုကျွန်တော်တို့တွေ့ရတယ်။တွေ့တဲ့အခါကျတော့ဒီနေ့ခေတ်ကျွန်တော်တို့လူသားတွေနဲ့နှိုင်းရှင်ကြည့်လိုက်တဲ့အခါကျတော့ကျွန်တော်တို့တွေနေ့လဲတောင်းနေညလဲတောင်းနေ။ဣဘာဒတ်တွေလုပ်တယ်။ငါးခုတော့ကျွန်တော်တို့တာဝန်တွေခြေပြုတ်နေ။5 pillars ပါတယ်။ဒါလည်းခြေပြုတ်နေ။ဒါပေမဲ့ဒီကြားထဲကပဲကျွန်တော်တို့မှာခုနပြောခဲ့သလိုလူရင်စန္ဒာတွေကတနေ့တက်တနေ့ပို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 ့ပြီးတော့များလာတယ်။ ကျွန်တော်တို့စန္ဒာတွေမပြည့်ကြဘူး။အဲဒီနေရာမှာကျွန်တော်တို့အချက်6ချက်လောက်ကိုကျွန်တော်တို့တတိထားမိတာပါ။ဒါပေမဲ့ကျွန်တော်တို့အလရှိမရှိမှာတောင်းခံတဲ့အခါကျလို့ရှိရင်ကျွန်တော်တကယ် seriously မတောင်းမနဲ့ပထမအချက်တစ်ချက်ကကျွန်တော်တို့က just for show အနေနဲ့တောင်းတာကိုကျွန်တော်တို့တွေ့တယ်။ဒါပထမအချက်တစ်ချက်ပါ။ဒုတိယအချက်ကကျတော့ဘာလဲဆိုတော့ ကျွန်တော်တို့ကအလုပ်တစ်ခုလုပ်တဲ့အခါမှာအလ္လာဟ်ရှိမအစ်ဘာဒတ်တစ်ခုလုပ်တယ်ဟတ်သွားတာပေါ့နော်အာမြန်မြန်ပြီးရမယ်မြန်မြန်ပြီးရအဲဘယ်အရာကိုမဆိုကျွန်တော်တို့ကတာဝန်ခြေပြုံတဲ့သဘောမျိုးနဲ့အမြန်ပြီးခြင်းတဲ့သဘောနဲ့လုပ်တယ်အဲ့ဒီအလုပ်ထဲမှာတကယ်ဇွဲနဲ့စိတ်တဝင်စားနဲ့လုပ်တာကိုမတွေ့တဲ့အတွက်ကြောင့်ဒီနေရာမှာလည်းကျွန်တော်တို့ရဲ့ဒုဝါကအသင်ပြေဖြစ
ီဒုဝါကိုပေါ့လေအလရှင်မြတ်ရဘာဖြစ်လို့ချက်ချင်းကျွန်တော်တို့စာဘူးဟဲ့လားကဘူလ်ဖြစ်စေခြင်းရလာကျွန်တော်ချက်ဒီနေ့ဒုဝါတောင်းတယ်မနေ့ဖြန်ကျွန်တော်လိုခြင်းတယ်ဆိုတော့ immediately ကျွန်တော်ရဒုဝါကိုဖြစ်စေခြင်းအဲ့ဒါတခုဒါနံပါတ်3ချက်နေနဲ့တွေ့နံပါတ်4ချက်ကကြတော့ကျွန်တော်တို့တောင်းတဲ့အခါမှာကျွန်တော်တို့တကယ်အလရှင်မြတ်ရဲ့နှစ်သက်မှုပေါ်မှာအလရှင်မြတ်နှစ်သက်တဲ့လမ်းပေါ်မှာရှောက်လမ်းမယ်အကျိုးအမြတ်တွေရခြင်းအဲ့ဒီပုံမှာအသုံးချမယ်ဆိုတော့တကယ် sincerity နဲ့ကျွန်တော်တို့တောင်းတာမဟုတ်ဘူးနံပါတ်4အချက်က sincerity ကကျွန်တော်တို့ရှင်မှာမရှိတာကိုကျွန်တော်တို့တွေ့ရတယ်နံပါတ်5အချက်ကကြတော့ကျွန်တော်တို့ဒီအလ္လာဟ်ရဲ့ ibadat တွေကိုလုပ်တဲ့အခါမှာအမှနမတ်ဖတ်တာပဲဖြစ်ဖြစ်ဇီကရ်လုပ်တာပဲဖြစ်ဖြစ်နော်အဲ့ဒီချိန်မှာကျွန်တော်တို့ကတကယ်အဲ့ဒီ ibadat မှာလိုအပ်တဲ့အချက်အလက်တွေစိတ်ဝင်စားမှုတွေ professionally ကျွန်တော်တို့မလုပ်တာတွေ့ရတယ်ဆိုတော့အဲ့ဒီအဟာလည်းကျွန်တော်တို့ရဲ့ပြဿနာကိုကျွန်တော်တို့ထွားရကဘူးအမြန်မဖြစ်တာလုပ်ငန်းထဲမှာဘာရကတ်မရှိတာကိုကျွန်တော်တို့တွေ့ရပြီးတော့နံပါတ်6အချက်ကကြတော့ကျွန်တော်တို့ကခုနပြောခဲ့တဲ့အလုပ်တွေအကုန်လုံးကိုတကယ်ဥပမာပြဆိုလို့ရှိရင်
ဆမ်ဝဲတခုဖြစ်တယ်အေးလေဗယ်အထိရအောင်ဖြေရမယ်နေရာမှာဖြစ်ကတ်ဆန်ကျွန်တော်တို့ဖြေတာပေါ့ဥပမာဆက်ဒစ်ဖက်ထရီလေဗယ်လောက်စီလောက်ရရင်တော့ပါပြီဆိုတော့သဘောမျိုးနဲ့လောက်တာကိုကျွန်တော်တို့တွေ့ရအဲအဲ့ဒါနံပါတ်6ကျွန်နံပါတ်9ချက်ကကြတော့ကျွန်တော်တို့ကိုကျွန်တော်တို့ပြန်မေးကြည့်ပါလိမ့်ငါတို့ဒီဟာလိုချင်လို့ commitment အပြင်တကယ် seriously ဒီတို့ဒီ ibadat လုပ်တာလားဒါမှမဟုတ်လို့ရှင်အလ္လာဟ်ရှင်ရဲ့ရှေ့ရနဲ့တကယ် commitment အပြင်တကယ် seriously ဒီတို့ဒီ ibadat လုပ်တာလားဒါမှမဟုတ်လို့ရှင်အလ္လာဟ်ရှင်ရဲ့ရှေ့ရနဲ့တကယ် commitment အပြင်တကယ် seriously ဒီတို့ဒီ ibadat လုပ်တာလားဒါမှမဟုတ်လို့ရှင်အလ္လာဟ်ရှင်ရဲ့ရှေ့ရနဲ့တကယ် commitment အပြင်တကယ် seriously ဒီတို့ဒီ ibadat လုပ်တာလားဒါမှမဟုတ်လို့ရှင်အလ္လာဟ်ရှင်ရဲ့ရ